ဒီကသူတို့တကယ်ကြီးကYouTube ပဲအဲ့ဒီYouTube ကနေသူတို့ဟိုဟာတွေကျူတိုတွေကြည့်တယ်ကျွန်တော်တို့ခေတ္တမှာမကြည့်ခဲ့အောင်အဲ့တော့သူတို့ကပို့ပြီးတော့နေစနစ်လည်းမှန်တယ်လို့ပို့ပြီးတော့လည်းကောင်းတယ်လို့ပို့ပြီးတော့လည်းစိတ်ဓာတ်ကလေးကပြင်းစား ဘန်နီဟော့ကတော့ BMX ရဲ့အဓိကအကြဆုံးလုံးဝ basic trick ပဲဟိုကအဓိကအဖြစ်တော့အလွယ်ပြောလို့ရှင်တော့ရှေ့ဘင်းထောင်ပြောမှာနောက်ဘင်းကလိုက်ပြီးတော့ခုံတာအဲဘန်နီဟော့ကလုံးဝ basic ပေါ့မရှိမဖြစ်လူတိုင်းတက်ကိုတက်ရမယ် skill ပဲဘန်နီဟော့ကနောက်တစ်ဆင့်တက်သွားလူတွေအများဆုံး 180 ကိုတခါတည်းတန်းကူးတယ် 180 ကတော့လဲသွားတာတပတ်နောက်ပြန်လဲသွားတယ်ပြီးလို့ရှင်အဖြစ်ကိုပြန်လှည့်ဆွဲထွက်သွားတယ် 180 နောက်မှာ 360 ဖြစ်သွားတယ် 180 ကတော့ 360 ဆိုလုံးဝတပတ်အဖြစ် ပုံသွားတယ်ခေါင်းနဲ့ပဲရှေ့ကိုပြန်ကြတယ်နင်းပြီးဆက်ထွက်သွားတယ်အဲ့ဒီဥစ္စာပဲဖူဂျန်တေးဝက်ကနင်းလာတယ်ရှေ့ဘင်းကိုခြေထောက်နဲ့ကောက်နင်းလိုက်ပြီးတော့သပင်းရဲ့ဖရီကခုလုံးကိုလှည့်ပလိုက်တယ်ပြီးလို့ရှင်အဲ့အတဲ့မှာပဲပြန်ဖမ်းပြီးတော့ဆက်ထွက်သွားတယ်ဖမ်းအနေနဲ့ဆိုလို့ရှင် manual နဲ့ဖွီလီခေါ်တော့ပေါ့ခေါင်းထောင်စီရပဲဖွီလီကြတော့ပယ်တဲ့စတုတ်နဲ့တစ်ချက်ချင်းနင်းပြီးတော့ဆက်သွားတယ် manual ကြတော့စီးလာတဲ့ speed ပေါ်မှာမူတည်ပြီးတော့အဲ့ခေါင်းလေးဆွဲထောင်ဒီတိုင်းမထိန်သွားတာ balance လိုပဲထိန်းသွားတာပယ်ရစုတ်ပြီးသွားဘူးအဲ့ဒါလေးအဓိကတော့လေ့ကျင့်မဲ့ဝင်နေနေရာတွေအဲ့ဒါတွေရှိတယ်ဆိုလို့ရှင်စိတ်မကြသေးခင်ကာလပြောင်းမှာတို့ကအများကြီးတို့တက်သွားဟိုပါပေါ့အခုစီးတွေမစုံတဲ့ခါကျတော့တို့သတို့တက်တဲ့ skill တွေမှာ limit ဖြစ်သွားတာရှိတယ်ဒီအထက်ပိုပြီးမလုံနိုင်တော့ဘူးဆိုတာကိုယ်ရင်ဖြစ်တာ